ये गने को जीजा दसा ठेलाई लो बामा ठू मत आवे में तेरे पोमा दा अरे जीजा कली चादवा ये अरे जीजा कली ये अयाँ हाँ पोपिरो टाउला रे कोई ये चीनू को टाउपा नहीं में अकांजो निया गोए में युचे वा लुरिया काउने बोवा धामा महो सोरे बोवा डकुगो या थारा महो बाबा काउजी ये काउ आउं लो नहीं ने सोजी ये सो आउं लो नहीं ने बोवा डकुगो या थारा वा सगलों काउ ने पियो बिरो लो काउ आउं मलोटे दुरे हा लापा बिरो अन्ना मशीरे पांडबने दुबारे को ये उड़ीजे को ये पनाइगो को वो ठारे पन्नका याबो बीमा महोबावु को ये छेलान रुगावे पोपे वाले में मम्योले में टुडे पांडे ससमुसुरा अकाउंसों ससमुवावे मुइरे नाउलाई टुडे यारूरे ने अठेंजी खाया आओ मलुबाने लुदा सामु गोंते खाशीमु ये योमु जिनामु ने दा अठेंजी खाया आओ लुबा जाऊँगो अभिगाने आने कोई बहुत खूब सुंदरे अटुने गाने कोई ठुमा बहुत खूब सारे जी जे रे यावे आलोहा कोये कोड़े ने मावे शिये बहुत डागा मेंगो स्वां आवे बीमा अच्छे से कांगा मेंगो लीजा मुरे बीमा सूरे नियामा कांगमिं जिने निनाये में नाइमे सोमशे चे तकुगो डोडा छुआनी रे नलोना ने मचावाने निंजाने सेने बे चावा लेन्यारुएगा नंदा चे अमंडियागा पाया इटागा पुकाऊं बारे मिंगो तुरुगा कयुसाई मनी बे तुरु पंजाने तुरु मिंगो ससने तुगो मिंजुमाई पा ပညာရှိတွေငြိမ်နေတဲ့အချိန်မှာအယူတွေကတော့လူတွေများတဲ့မြောင်းအောင်လိုက်ပြီးတော့ပေါင်းသိနေလူတွေပိုများအောင်စီယုံနေအကျဉ်းသားတရားဆိုတာမျက်မမြင်တဲ့တွေတွေမြင်နိုင်တဲ့နားမကြားတဲ့တွေတွေကြားနိုင်တဲ့ဘာသာစကားတစ်ခုဖြစ်တယ်မနေ့ကတည်းဒီနေ့ပူကောင်းတော့မယ်ဆိုတဲ့ ယုံကြည်ခြင်းနဲ့ပဲအေးရထားပါအမောင်တို့မရှိပဲကျဲတွေမတောက်ပနိုင်ပါဘူးကိုတိုင်မဲ့စစ်ပွဲတွေကိုရွေးချယ်တက်ဖို့လိုမယ်တခါတလေမှာမှန်တာထက်ငြင်းချမ်းရေးကပိုပြီးတော့ကောင်းတယ်သူများတွေထဲကကောင်းတာတွေကိုရှာနေတဲ့အချိန်မှာကိုထဲကနေပြီးတော့အကောင်းဆုံးတွေကိုမင်းတွေးလိုက်မယ် ကိုယ်ပိုင်ပျော်ရွှင်မှုအတွက်ကို့မှာအဓိကတာဝန်ရှိတယ်။ကိုနဲ့တခြားသူတွေနဲ့နှိုင်းရှင်ခြင်းဟာကိုကိုကိုပြန်လည်ဆန့်ကျင်တဲ့ဆိုးရွားတဲ့လုပ်ရက်တစ်ခုပါပဲ။ကိုကိုကိုအရင်ဆုံးချစ်လိုက်ရင်အားလုံးကစီစီရီရီဖြစ်သွားလိမ့်မယ်။ဒီကဘာကြီးမှာမင်းဟာကိုကိုကိုသာတကယ်ချစ်လိုက်တယ်ဆိုလို့ရှိရင်အားလုံးကိုမင်းဟာ ပြီးမြောက်အောင်လှုပ်လိုက်တာပါပဲကိုအတွက်မဟုတ်တဲ့လူတွေကကိုကိုစွန့်ခွာသွားတော့မှပဲမှန်ကန်တဲ့အရာတွေစဖြစ်လာတော့တယ်ကိုဘေးနန်းကလူတွေစီကနေရဖို့မျှော်လင့်ချက်တွေနဲ့
ကိုယ့်ရဲ့ပျော်ရွှင်မှုတွေကိုယ့်ရဲ့အိမ်မက်တွေနဲ့ကိုကိုကိုအတွက်ပဲအသက်ရှင်ပါငါဟာဘာသာဝင်မှမဟုတ်ဘူးချစ်ချင်းမြတ်တာကငါ့ရဲ့ဘာသာတရားပဲငါ့ရဲ့နှလုံးသားကတော့ငါ့ရဲ့ဖခင်เจ้าပါ မင်းနဲ့တွေ့တဲ့လူတိုင်းဟာမင်းမသိတဲ့ဘဝစစ်ပွဲကိုတိုက်နေရတဲ့သူတွေကြီးပဲဖြစ်ပါတယ်အဲ့ဒီတော့အမြဲတမ်းကျင်နာပါအလေးအညာတွေမရှိတဲ့နေရာဟာတက်တောင့်တက်တာရှိတဲ့နေရာပါမနာလိုမှုတွေမရှိတဲ့နေရာကတော့တိုးတက်မဲ့နေရာပါတန့်ရှင်းတဲ့နှလုံးသားရှိတဲ့နေရာမှသာပျော်ရွှင်မှုကိန်းအောင်နိုင်ပါတယ် အတားကအရေးအတွက်ကိုလိုချင်တယ်စိတ်နှလုံးသားကတော့အရေးအချင်းကိုလိုချင်တယ်အချင်းနာတရားကမင်းဘယ်လိုပုံစံမျိုးပဲရှိပါစေမင်းကိုဒီကဘာပေါ်မှာအလှဆုံးဖြစ်အောင်လုပ်ပေးနိုင်တယ်ပျော်ရွှင်မှုနည်းလမ်းနှစ်ခုကိုယ့်ရဲ့အခြေအနေကိုပြောင်းရင်ပြောင်းဒါမှမဟုတ်ရင်ကိုယ့်ရဲ့စိတ်အခြေအနေကိုပြောင်းဒါဟာပျော်ရွှင်မှု အတွက်နိလန်းနှစ်ခုပါဒါကတော့ကျွန်တော်တို့မြတ်ဗုဒ္ဓဟောခဲ့တဲ့အဆုံးအမတွေဆိုရိုးတွေပဲဖြစ်ပါတယ်ကောင်းမွန်စွာအိပ်ဆက်အနားယူနိုင်ဖို့လဲကျွန်တော်ဆုတောင်းပေးလိုက်ပါတယ်ကျွန်တော်တော့ခုကြံလဲအောင်ပါ